မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်။အခုဆက်လက်တင်ဆက်ပေးမယ့်ဇာတ်လမ်းရတော့စာရေးသူဦးဝင်းကိုရေးသားထားတဲ့တန်တရာကောင်းသွားတဲ့အချုံဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်။မိတ်ဆွေများခံစားနာဆင်ပေးကြပါအောင်ရှင်။မီပြို့မီမီဟဲ့ဟဲ့မီတဲ့အမလစ်လောက်ကြပါအောင်ထုတ်ထုတ်ငါပစ္စည်းတွေငါ့ကိုတတ်တာပေးဟဲ့ကြီးမဗီဒိုတဲကနင့်ဖေဝတ်တွေအလုံးကိုပအောင်ယူတေသာတေးလိုက်ရှင်တော့တာပဲအရေးဆိုရင်ဟိုကောင်ငထုကလည်းဘယ်ကိုသွားပြီးအလီလိုက်နေမှန်းကိုမသိဘူးတင်တော့လားပြန်လာမှမှတ်လောက်အောင်ကိုရိုက်အောင်မယ်အမေရဲ့တော်ဖြူမတို့အိမ်မီးလောင်တာတဲ့ကျွန်တော်သွားကြည့်တာအဆန်းကြီးပဲဟင်ဟုတ်လားရှင်ထိတ်လိုက်တာဟဲ့ငါ့ကိုတည်တည်ချာချာပြောဆန်းပါအောင်ကထူအခုကမိငိမ့်သွားပြီလားရွာလူကြီးတွေရောဟိုထက်ကလူတွေပိုင်းရောက်နေပြီအမေရဲ့မီးလောင်တာတမျိုးကြီးသူ့အိမ်မှာမိုးထားတဲ့တနည်းတွေကမီးတွေထထတောက်တာပြီးတော့ဒေါ်ဖြူမယောက်ျားရဲ့ရေဆူနေတဲ့ပစိုးကပါမီးတွေထထတောက်နေတယ်ဘယ်မှလည်းမကူဟုတ်ရဲ့လားငထုရဲ့နင်ပြောဖို့ကမိရတုမြန်လောင်တာလားအမေကလည်းကြုတ်လဲမပြောတတ်တော့ဘူးကို့ဘသာသွားကြည့်ပြီးတော့ကြုတ်အဲ့ဒီကိုအခုထပ်သွားမလို့အချိန်ကာလမှာ1990ဝန်းကျင်ရန်ကုန်တိုင်းထဲကရွာလေးတရွာမှာဒေါ်ဖြူမတို့မိသားစုဟာချမ်းသာဆုံးစပတ်ပေးပဲပေးအပြင်နှိမ့်ပြန်ပေးပါပြီးတော့ဖြူမဆိုရင်မသိတဲ့သူကမရှိဘူးအသားဖြူဖြူကိုလုံးပြပြစကားပြောတိုင်းလက်ကောက်ကတချွန်းချွန်းပတ်တဲ့ဝန်ဆကူခါပေါ်ဘရောမမချဘူးခြေဆူလားဆေးရည်လားဆိုတာပါစက်ကတော့ဗာကျန်တလားမမေးနဲ့သူပဆန့်ပြန်မပေးလို့ကတော့အိမ်ချက်သွားပြီးတော့ကိုအော်ဆဲတဲ့မိမသူကဆိုအလုံးကယွန်ကြောက်တလားလောက်ကမမိသေးတယ်တောင်ပိုင်းကမအုံလာနဲ့ရှင်ဖြစ်တာတရွာလုံးကြွကြွညံ့လို့ပဲဟဲ့ကောင်မနေယူထားတုန်းကတော့မရရင်သေတော့မယ်မျက်နှာနဲ့အခုပြန်ပေးခံနေကြတော့မှဖာမျက်နှာနဲ့ငါပတ်စံပြန်မပေးလို့ကတော့ဒီနေ့နင်းနဲ့ငါသူ့သေးကိုသေးပဲအမလေးလာလာရှိသေးရဲ့အမျက်ကြီးစားမကြီးရဲ့ဟမ်လူသေးကောင်ပါဇက်ထဲကဖြဲနှိမ့်မှထမင်းဝါတဲ့ကောင်မလားလာလေအုံလှတဲ့တလှတဲ့ရှိတယ်ဟေးအခုကြတော့ငယ်ချိုးငယ်နာတွေပါပါလာပြီးမခတ်နိုင်တဲ့ဆုံးဖတ်လုံလိုက်တာဖြူမလက်ထဲမှာမအုံလာရဲ့စပင်ကထွေးလိုက်မအုံလာကိုက်ဆွဲလိုက်တာဖြူမလက်မှာအကွင်းလိုက်နဲ့ဖြူမမအုံလာရဲ့ပါကူဖြန်းကနန်းနှစ်ချက်တောင်ဆင်းရိုက်သေးတာဒီလိုနဲ့လူကြီးတွေရောက်လာပြီးနင်တော်နင်တော်ဆိုပြီးတော့ဝိုင်းပြီးတော့ဝိုင်းပြင်းလို့ခြံပွဲကပြီးသွားကြပြီမဲမိချွေးမိချံကတော့မပြီးသေးဘူးအမေရေအမလေးလှုပ်ပါအောင်ထမင်းခူးမလို့သွားတာထမင်းအိုကြီးမိဘဘော်ကနေအပေါ်ကိုကြွတ်တက်ပြီးလေထဲမှာမြောက်နေတယ်။တမိကြောက်တယ်။ဟုတ်ရဲ့လားဟဲ့တောက်တီတောက်တက်ဘမလဲလာငါ့ကိုပြဆန်းဖြူမသူ့တမိရဲ့အလန့်တကြားအော်တောင်ကြတော့စရင်ဆောက်အုပ်ကိုဆက်ကနန်းပိတ်ချပြီးသူ့တမိနဲ့တူတူမိဘတဲကိုသွားကြည့်တော့ထမင်းအိုကမိဘဘော်မှာအင်တရေကိုရားလို့တမိကိုမျက်ဆောင်လှည့်ထုတ်ပြီးအိတ်ချက်ခံကိုပြန်ထွက်ခဏကြာတော့အသိခူထားတဲ့ထမင်းဝိုင်းမှာမမိတ်ကြီးထိုင်ပြီးစားမလို့ဟန်လဲပြင်ရောထမင်းစပွဲခုံကြီးတစ်ခုလုံးလေထဲကိုမြောက်တက်သွားတယ်။ပြုံးကနန်းပါဇက်အဟောင်းသားနဲ့စက်သေးသေးပြီးကြည်ရင်အလုံးဟုံးကနန်းခုံထားလိုက်ပြီးတော့ပြေးလိုက်ကြတာတရွာလုံးကထထိတ်လန့်လန့်။နီးစက်ရအမျိုးစွတွေပေါ်ကိုတက်ပြေးတဲ့ဖြူမတို့မိသားစုရောက်လျက်ရအိမ်တိုင်းမှာထမင်းစားမလို့ပြင်တိုင်းထမင်းစပွဲကြီးကလေထဲကိုမြောက်တက်သွားလို့အင်ကားလူတွေအလုံးအလန့်တကြားထွက်ပြေးတယ်။တရလွန်ကဖြူမတို့ကိုဘသူမှလက်မခံရဲတော့ဘူး။ဟဲ့ကောင်မကြားပြီးပြီလား။အင်တာနက်သတင်းကတော်မီထထောင်းမြန်သေး။တဖြည်းဖြည်းဖြူမတို့သတင်းကမြို့ထိပ်ကိုပြန့်သွားပြီးလူအများစိတ်ဝင်စားဆုံးဖြစ်လို့လူကြီးတွေလည်းဘာလို့လို့ဘာကံရမှမသိဖြစ်နေချာတယ်။အခုလည်းတော်ဖြူမတို့မရှိပဲတအိမ်လုံးမိုးထားတဲ့တနည်းပြစ်တွေကိုမိတွေကတဖြည်းဖြည်းနဲ့ထလောင်နေ။လှန်ထားတဲ့အဝတ်တွေကိုပါကူးပြီးတော့လောင်လိုက်နဲ့
ကင်းပါချထားရတယ်။တော်ဖြူမတို့မိသားစုကိုကြံရမရတဲ့ဆုံးနားလည်တဲ့လူတွေကအကြံပေးလို့အချုပ်ခံထဲမှာနေရာချပြလိုက်မှာပဲ။ထမင်းကောင်းကောင်းစားလို့ရတော့တယ်။သူ့နီသူဟန်ကတော့စန့်တော့စန့်တာပဲ။ဒီလိုနဲ့ရွာလူကြီးတွေနဲ့တိုင်ပင်ပြီးတော့တိပယောကကိုနိုင်အောင်လှုပ်ပေးနိုင်တဲ့သူကိုငွေ200ကျော့မယ်လို့လူသိချင်းကြားကြညာလိုက်လို့တော့တယ်။အမလေးသေးပါပြီဗျ။လာလိုက်ကြတဲ့ဆရာတွေနယ်လေးရက်ကိုစုံးလို့လက်တဲ့ဆန်းချင်တဲ့သူလည်းပါတယ်မတောက်တခေါက်သမားတွေလည်းပါတယ်ဆယ်ရက်တာကြော်လာတာအခုထိနန်းတဲ့သူကမပေါ်သေးဘူးအခုလည်းဆရာတယောက်အင်းချမယ်ဆိုပြီးအင်းချဲကိုရောက်ကစားရှိသေးတယ်အင်းတဲကနေမယုတ်စပွေကြီးနဲ့လှမ်းပြစ်တာဂျိုဆောင်ကိုကွက်ခဏံပဲသွေးတွေကလည်းကြလာလိုက်တာရဲနေရောပဲညညမှောင်ပြီးဆိုတာနဲ့တရွာလုံးလဲဥလိုက်တဲ့ခွေတင်ချန်ကနေဆွဆွငငင်းဆောက်ဥလိုက်တာတရွာလုံးလမ်းပေါ်မှာကြီးပဲတနေညာအချက်သမားထွန်းဆောင်တဖက်ရွာကအတုပဖဲဝံကပြန်လာတာတော်ဖြူမတို့အိမ်နာကိုလည်းရှောက်ရခြံဝါမှာအရက်ဆက်ပြီးလောက်ရှိတဲ့ဘလူးကြီးတကောင်ကမတက်ကြီးရန်နာကိုတွေ့လိုက်ရလို့អော်ပြီးတော့ပြေးလိုက်တာတရွာလုံးဖះတတ်နေရတဲ့အထိခေါင်းမခြုံကြီးဆောင်းထားပြီးမျက်လုံးကြီးတွေစုမိကြီးခဲကြီးတွေတက်ထားသလိုဝဝင်တောက်နေတာပဲတဲ့လက်ထဲမှာလဲဒါချက်ကြီးကိုဂိုင်းလို့အခုတော့နှိမ့်နှင်းနိုင်တဲ့ဆရာမြ мян ရောက်လာပါစေလို့ပဲဆုတောင်းနေရတော့တယ်ဒီလိုနဲ့ရက်နှစ်ဆယ်ပြည့်တဲ့နေ့မှာတော့အသက်30ကျော်လောက်ရှိသေးတဲ့ဥပဒေရောက်ခက်ခက်ညံ့ညံ့နဲ့ဆရာတူရောက်လာတယ်ရှောင်းတစောင်းမှာပိုးပဝါပန်းရောင်စားကိုအကြာနာပေါင်းထားတဲ့ဆရာရွာလူကြီးတွေနဲ့တိုင်ပင်ပြီးရွာဦးကျောင်းမှာတဲခိုးတယ်ထန်းညာကတရင်ကြပြီးဒေါ်ဖြူမတို့အိမ်မှာနှောက်ရက်နေတဲ့အမောက်ပေရောကားကိုတောင်းရင်ယူပြီးတော့ဖက်ရှားပေးပါမယ်လို့ပြောပြီးဖျောင်းတိုင်သုံးတိုင်ကိုပဲတောင်းတယ်။ရွာထဲရတတိရှိတဲ့ကလာသာသုံးယောက်တောင်းပြီးညာခုနှစ်နိုင်ရှိမှဖျောင်းတိုင်တွေကိုအင်းချထားတဲ့စကူနဲ့ပတ်ပြီးတော့မိထွန်းလိုက်တယ်။ကလာသာသုံးယောက်ကိုဒေါ်ဖြူမရဲ့အိမ်ကနေကြောင်းထီဒူဦးစီနေရာယူခိုင်းထားပြီးဖျောင်းတိုင်ကိုမိတင်ထွန်းလိုက်တာနဲ့ထူရှာမှုရှင်းနေကိုလက်စင်ကန်တရင်ပို့ခိုင်းတယ်မီးတင်လိုအင်းဆက်ကူကိုမီးဆဆွဲပြီးဆွတာနဲ့တော်ဖြူမတို့တအိမ်လုံးတော်တော်ခတ်သွားပြီးအိမ်မှာရှိသမျှပရိဘောကပစ္စည်းနဲ့အိုးခွက်ပကံတွေဆွတာလေထဲမှာပလူပြန်နေတာပဲတဝုံဝုံတိုင်းတိုင်းနဲ့ပဲအင်းဖျောင်းတိုင်ခါလက်ကိုရောက်မှတော့ညညွတ်တန်တွေထွက်ပေါ်လာပြီးဖျောင်းတိုင်မှာထွန်ထားတဲ့ခုံလေးရဲ့ရှေ့မှာချက်ထားသောစာမန်ပကံတဲ့ကိုဘလို့ကားဘလို့ရောက်လာမှမသိတဲ့ဒေါ်ဖြူမအိမ်ကတပိတ်ကွယ်နဲ့စီရင်ထားတဲ့ကုံပန်းလေပြန်ဘလူးအင်ဂျီတစ်ချက်ကထင်းကနန်းပေါ်လာတယ်။ဖျောင်းတိုင်မီငိမ့်သွားချိန်မှာတော့စီနှင်းမြူတိန်သူတိန်မီကိုညစ်မျိုးငါအင်ကင်းစင်တဲ့ကောင်းကင်မှာလာပြေဝင်းကြီးပေါ်ထွက်လာသလိုပြော့ကားတွေအားလုံးချင်းလင်းပြီးတော့ဖြစ်သွားတယ်။နောက်တနေ့မနက်မှာတော့ဆရာတော်ဖျောင်းကိုစုံွေထဲကနေငွေတထောင်တတီပြောင်းလှူသွားပြီးရွာလူကြီးတွေနဲ့ဒေါ်ဖြူမတို့မိသားစုရွာသူရွာသားတွေကိုလက်ပြနှုတ်ဆက်ပြီးပြန်သွားလေတော့တယ်ဒေါ်ဖြူမတယောက်အခုတော့လဲနောင်တရတဲ့မျက်နှာမှာမျက်ရည်တွေဝေလို့ပေါ့ဆရာကမပြန်ခင်လေးမှာရွာလူကြီးတယောက်ကိုတီတိုးလေးမှတ်သွားခဲ့ပါသေးတယ်မကောင်းကြတဲ့လူရဲ့နာမည်ကိုမတိခရပေမဲ့တရားခံဘသူလဲဆိုတာဒီနေ့ထိတရွာလုံးမတိကြပါဘူး။ဒါပေမဲ့နောက်တနေ့မှပဲဒေါ်အောင်လာတို့တိန်လုံးရုတ်တရက်ရွာကနေပြီးအပီးတိုင်ပြောင်းချွေသွားကြလေတော့တယ်။ကျမနမရမခင်ဝေးနေရာကမြို့မှာနေတယ်။ကျမသက်က79နှစ်။ကျမချင်းတို့ခဏခဏပြောနေတဲ့ဆနှစ်ကျူပညာတဲ့ပေါ့။ပိတ်လည်းမကြောက်ပါနဲ့။ချင်းတို့တွေပြပြနေတဲ့အထင်တွေနဲ့လည်းလာမကြည့်နဲ့အာအာနေတိုင်းသူတပားကိုလိုက်လုံနေတဲ့အပေါ်စားပညာတဲ့တယောက်မဟုတ်ဘူးချင်းတို့ထင်နေတာကအားတိုင်းစိတ်အခက်မတင်တိုင်းသူများကိုချော့ချော့လုံနေတဲ့ဆိုတဲ့အတွေးတွေကအရန်တိတ်လို့နေတကယ်ကကျမတို့လည်းမိဘမျိုးရိုးနဲ့ဆက်ခံခဲ့တဲ့ပညာပါကိုနဲ့ကိုမိသားစုကိုညရဲ့ပေါ့ကြီးငယ်ကြအောင်မလုပ်ရင်ကျမတို့ကလည်းဘာမှမလုပ်ဘူးကိုကိုစော်ကားရင်
Komitazuko Sogayan down, the nine the loud Dikan Batire. Now she did it. Luzon de la. Tatata, name Bido Cora. Malasson you de la. Tomato mew you to Kulunga, Shua, Guantong Gai, Bantong Gai. Tomane to do, send the yolo, Shuai ma, Shaw Larry Chibe. Oh, Dane, send the yaw solo, Yoya ume. Send a jew, Pinya de Suda. Go about when the best at the yaw ne send the yaw that she did. A poet see a suwe go cora. Diniama. Pienya jone, sajo suda, guadide. Jama gubiora, pienya juba, sajo caro, tongshi, tongshi on shibare. Dea jene, dudo gandue, di lago, piasi queen jalu, shayi, dudi lap jatoye, dudi lap janito, atago sayajin. Duego tayajin, dudi la long kelly, sajoa, talibe. Now, a talan sayadrieta. အောက်လန်ဆရာတွေရဲ့သမီးတွေအသားစားရခြင်းတွေ့တောက်ရရင်လေစက်ကြိုးစွန်အားတက်တယ်ဒီနေရာမှာစက်ကြိုးရဲ့တိပဲကိုချင်းတို့ခရက်စကားနဲ့နားလဲအောင်ရှင်းပြရရင်မြင်ကောင်းရဲ့အားနဲ့နိုင်ပြရမလို့ပဲဥပမာတာမန်ဆုံးမဖြစ်ခင်မှာဂုံးစုတာကျမတို့ရဲ့ပညာရှိခံပေါ့ဂုံးတွေဟာသူ့အကရင်ထဲမှာပလဲလုံးကိုဥရတယ်မလားသူ့ရွှေနေပေါ့ ကျမတို့ပညာလဲအဲ့လိုပဲတင်ယူသူနဲ့တင်ပေးသူကတူတူနေရတယ်တင်ပေးသူကြွေတဲ့အစားကိုကိုကစားရတယ်သူခိုင်းတာကိုလုပ်သူ့အိမ်ထဲကနေအပြင်ကိုမထွက်ရဘူးမိရအလင်းရောက်မရှိတဲ့အမောင်းထဲမှာပဲလေးဆက်ကိုရလုံးလုံးနေခိုင်းရတယ်ဒါကြောင့်မို့ဂုံးကောင်းလို့အမောင်းထဲမှာအောင်ပြီးတော့နေရလို့ဂုံးလို့ခေါ်ကြတယ်ဒါကလည်းသူ့မှာတိတက်မျိုးရိုးမရှိဘဲနဲ့တင်ပေးရတဲ့သူမလို့ပါ မျိုးရိုးရှိနေခဲ့ရင်တော့ဒီကုန်းစုတဲ့အစင်ကမျိုးရိုးလိုက်ပြီးကိုဝင်ဆောင်ကလေးကခန္ဓာပါနှစ်တွေကအိမ်အောင်ပြီးသားပဲကုန်းစင်ကပြီးပြီးသားပဲထားပါတော့ဒီကုန်းစုတဲ့အစင်ကိုမြင်ကောင်းရင်အားနေနေဆိုရင်တော့ဥပမာဆက်ကောင်းအားရှိတယ်ပေါ့အဲ့ဒီကနေတင်းဆုံဖြစ်ရင်မြင်ကောင်းရင်၄၀ဖြစ်ပြီးဒီလိုဆိုရင်၄စားစီတဆင့်ချင်းကိုတက်ရတယ်ပြီးမှအစားဆုံးခြိဆုံးကောင်းဆုံးစုပြီးတော့အစင်
တင်အောင်နေရသေးတယ်သူများကိုမရှိမငန်းလုံးမိရင်ပညာစင်မတတ်နိုင်ရောမကဘူးယူပါယူသွားအောင်မယ်နောက်တစ်ခုကအောက်လန်ဆရာတို့ရဲ့ရှန်ကလည်းကြောက်ရသေးတယ်သူတို့ကဘသူကဆုံးဘယ်အဆင့်လဲကြည်တာနဲ့တည်ပြီးတော့ခေါခိုင်းတတ်ကြသေးတယ်သူတို့လည်းအမခံနိုင်သေးဘူးပေါ့ကိုပညာနိုင်နေတုန်းကိုပြောပါတယ်ဒါပေမဲ့ကျမတို့လူမျိုးရိုးလိုက်ပညာတဲ့ဖို့တော့အတိလိုကိစ္စတွေကြုံဖို့ဆွတာမလွယ်ဘူးသိတယ်မလားသူတို့ထမြင်တဲ့ကာကနီဆိုတဲ့ကွေတွေကတော့ကောက်ွက်ထားပေးတယ်အစင်နေတဲ့မျိုးရိုးမရှိတဲ့ကန်ဆိုးချတဲ့ဆုံးတွေကတော့အခက်မသိရင်အောက်လန်ကူစားသူတို့ကခံရပြီးတော့တေးရတယ်ဒါကြောင့်မို့လို့ဆုံးလို့ကြားလိုက်တာနဲ့ရှင်ကြောင်းနေတဲ့ရှင်တို့ကိုအမှန်တိုင်းသိစေချင်တယ်ဆုံးစစ်စစ်ဖြစ်ဖို့ဘလောက်ထိခက်ခဲခဲ့လဲနောက်လူတွေကလည်းလှလှရှိသေးတယ်သူတို့ကလေးသူဟာသူအနေထိုင်မတက်လို့တရဲတွေက၆လွတ်တာတို့မှုပြီးတော့ပလာတာတို့ဆိုရင်လှုပ်ပါအောင်ဖွဖားဆွပြီးတော့အကူကြီးလာတောင်းကြပြန်ကောဒါနဲ့ဒီကခင်ဝင်မကလည်းမှတ်မရှိကူညီလိုက်တာပါပဲဟိုအမဲကောင်ထွက်သွားစမ်းဖဲသွားစမ်းပေါ့ကိုကသူတို့ကိုတွေ့ရတယ်လေသူတို့ကမငင်းနိုင်ပဲဖဲရတယ်ဒါကိုကျေးဇူးရှင်လေးတွေကမျက်နှာမထောက်နောက်ကွယ်ဝင်ရောက်တာနဲ့မခင်ဝင်ပြုတ်စားထားလို့ကလေးကလက်နေတယ်သူစိတ်ကိုတွတ်တောင်းပါမှာကလေးကနေကောင်းသွားတယ်တဲ့ကျုပ်ကလည်းအမှတ်ကိုမရှိဘူးနောက်ဆက်ပြောသေးတယ်မခင်ဝေရှန်နာကလေးတွေရောလူကြီးတွေပါအနာတော့မကတ်မိစေနဲ့တဲ့တော်ကြသူပြုစားလိုက်ရင်ဒုက္ခတွင်းနေအောင်မယ်တဲ့ကြားပါတယ်ကျုပ်ရဲ့ဆက်ကြူတွေနဲ့ရွာရဲ့ပဲနေရာမှာဘသူကျုပ်ကြောင့်ပြောနေလဲဆိုတာအလုံးသိတယ်ကျုပ်တို့ကိုယ်ဝေပညာတဲ့တွေကလည်းဘာသာတရားကိုတကယ်လုပ်တဲ့သူတရဏဂုံတကယ်တည်ပြီးတိလားလုံနေသူတွေဆိုရင်၆လန့်ဖန်စာပုံနေတတာကိုကားတောင်လိုက်ပြီးတော့သူနှောက်ချက်မဲ့သူတွေအမဲကောင့်တွေကိုလိုက်ရှင်ပေးရသေးတယ်။တကယ်ကိုတိလားလုံတဲ့ပုဂ္ဂိုလ်မနော်။တကယ်ကိုတိလားသမားတွေရှိမရှိကျုပ်တို့ကသိပြီးသားပဲ။တကယ်တိလားလုံတဲ့ပုဂ္ဂိုလ်တွေရဲ့ကိုယ်ရန်ကိုယ်ပါကကျုပ်တို့မျက်စိထဲမှာသိကိုတောက်ပလုံနေ။ဒ
ตาเจ้ามือล้มยศิกาสู้ล้มลุตาเจ้าตีลาลงเดบปกุเรโกจะจำจีไหนเบ้กางงูเหนียะเร่แต่ชูอัฐหลังปัญญาชินริกาเลตีลาอาปัญญาอาเจ้าตรูโกมอมจีไหนบุนาวตรูตีลาโกเลพิสิมลาสังจียาตีเร่ตรูตีลาเปียตัวเย็นเนาะโจโดสะจูตะบีตามะตุยะตุยตาโกสายาบีโกตรูยะตีลาโกสังลุปยะดาเนตะบีตาเบ้ ไอ้ที่เล่าเรื่องสมัครในมารอปาลูโบชูเตนิยามาเลมหูละตามันลูเรื่องตระหนักคงทงในยิงโจโรกะตุกุที่ใครเอามาเปลี่ยนเนี่ยตุยเสนเอาเชฟเชียงกูลงมีเช่นดังโจโรอารีโชยาเร่โจโรเนี่ยเอาเรื่องดีกะตามันยิ่งพบลูเร่แต่ยังตัดสินตะเบ็ดเรื่องในตัวยิงตุนันกูในเปลี่ยนเจียตีเร่กูในมาตาตุโรกะเอาจูบีโดกูใครได้กูลงไปละ ตามันดูเรื่องตระหนักคงเดียวพยากรณ์ดอกเตียกรณ์ดอกตั้งการคงดอกชุบพันนายอยู่เนี่ยทำมาโหตั้งบุตรเอกสาชีเดกระดาษเรื่อยอยู่เนี่ยตัวนากุมกระดาวมกันไหนบุ๋มเจ้าดูมาตาเพราะว่ากันจูบไปอันเนลุดิลูบอยเชียวยาดอเลตามันดูเรื่องพยาตายอยู่เนี่ยตัวกูช่างตัวยาเลแต่ยังตั้งสีไปได้เรื่อยกูเจ้าดูเนี่ยจ้าดอเลตุนันกุนัยนายชิมยังบีมา ตัวมันไหนมาพี่จาระช่องพี่จาระถ้าเป็นแม่เลยเจ้าดูตัวการอจูมยันนินเนี่ยจินยาโกเลดด้วยสังขุนชาดาปะดิลูเบกูบอกกูเพียด้วยยาดาไปเลยเขาเดินมาละแต่เจ้ามูลูเจ้าดูว่าตีลาเหล่าเนี่ยตัวเรพยาตยามยันได้ตัวเรส่วนยิ่งตัวนักชั่วปุ่นนี่แต่ตากว่าดอกมาตะกูตะการไล่ไปด้วยสาวชาวปีเนียตีเร่ตัวการเลยกูกูมาอันเดียมันจูดากูถ้าเป็นแม่เจ้าดูเรื่องมันช่องดากาโร อัฐหลังเสียสุดได้ปกุฎิเอาหลังเสียดุเนี่ยถ้ายังอย่างเอาอย่างยังหลังส่งกันทาร์ได้ปกุฎิเนี่ยเราด้วยไม่ช่องเบ้ไปยันลูดอมหอบูจังดอกกาฉันสาวลูสวยยามละเส้นลาลูเบ้เจียวยามละกระเพาะยันลูดอมเจียวยามละมันตีดอกเบาตุตาเรกุตาเรสุดาโรติดิจจาติฉันดามันเบ้กุทัตตายันเล่กุปิญญากุลุยามเอลูมีบ้ามโยโย่สินเสลักษณ์กันลาเรติกาเลชี ดีรอขึ้นเวทีก็ดีรอปัญญาชินด้วยส่วนยิ่งสามีตาเบ้ด้วยไม่ช่างบ่กูก็ตาด้วยไม่ช่างเด้ตัวว่ารอกูนั่นไม่กูจ้าร้านเนี่ยช่างกงช้ากงจ้าโยช่างยาอ่างเลยเชิกาเสียสุดได้ปกุฎิชูตุชูเตตุเตตระการเรียชีเดลิสนั่นจูขึ้นเวทีปั้มมาเลยดีรอเนี่ยเสียดีเสียดีก็เวปัญญาได้พิจารณาแล้วนี่มันแน่รอบุ กูอัตชะเซคนนั้นที่ชัดดีนี่เราไปจีจารอไก่ที่นี่เป็นลูกพี่ตาเลยงั้นสักจุดเรื่องลมลุกดอกบาลาที่นี่ยามมาเอ้าจีเร่เสียดเดียวเช้าในบีทเน่อ้าโอเสียเบ้ตัดตาลงที่ลูกพี่มีอยู่ในงานมาจงผู้บุสงสารองมาเบ้เฮ้ยเป็นนี่ยามมาลูเซนเช้าหนีเลยพงจิตปาปาเช้าในแต่เลย นี่ยากะส่งปัญญาตั้งแต่ตุ้มมันทำยาลาพยาจ้าซะอ๋อตาเน่เจ้าดูส่งด้วยกวีด้วยเอาแหลมปัญญาเตรียมมาอัฐหลังเสียอเมริกันปกุฎิเนี่ยมาดูดาชีเรติละอัฐหลังอเมริกันเสียด้วยลูกต้องท่าเรนเนาะแต่แค่อัฐหลังปัญญาเชนตีลาตมารีพิเศษส่งได้เสียตมารีกุมสุลูบุปาลูเลสุดะเจ้าดูว่ามะเก้าเน่ได้ปัญญาโคตเป็นแม่สีลงเน่ ตุเรเป็นอาลูงาเรเป็นตุลูเสด็จมิชิวแต่แกลูส่งด้วยเอาเรื่องด้วยเทกาตุเรเสียด้วยตัวยาวเน่ทัศเสียสุดเอ็ปเจียชินตัวยาวเทใจด้วยยิ่งแต่มามาหูอัฐหลังเสียตัวยาวก็เอาเรื่องพิจารณาตุลูเอ็ดีเอาเรื่องกูพิจารณาขยันตุทันอัฐหลังเสียก็ขอตัวยิ่งเจ้าดูอาลูเช่นดูอ่ะขอส่งก็เวเอาเรื่องเจียชินด้วยอาลูแต่ก็สีลงใจเลย เดียวในเดียววันมีรอกุญแจปิดตาไก่สวยอพ่อยสวยเจียสวยรีงาดูพ่อยมาอ่ำมางาดูไก่มาอ่ำมางาดูเจียชะกาตาอักงสงสุดามิชิวที่เนียมาเรอแต่ชูอัฐหลังอเมริกันเนี่ยเสียฤทธิ์จะมาดูเสด็จกับปูตานิมลาเป็นอ๋อตาเนี่ยจุดที่อะไรชัวมาเสียเดียวเช้าในป่าเร่เด้ด้วยบีบอชิมเอเชนูชิจาละ ที่มาเอเดเดียวช่องนี้เดือดสุดลุและส่งลาปิดาบะเจ้าเยสการามส่งเดียว
အရှင်မိသားစုနဲ့ရွာခန့်တွေအလုံးပြည့်စုံကုန်မှာရောလားခင်ဝေလေးတည်တယ်မှလားအဲ့ဒီပေါ်မှာဆရာတယောက်နဲ့ရွာခန့်တယောက်တော့ကြမ်းပါသေးတယ်တွေ့ပြီပေါ်ဆရာရဲ့အမေဆရာသားဆိုတဲ့တဲ့ကိုတာနာပါလားငါတွေ့တွေ့ဖူတဲ့လွယ်အိတ်ကြီးတွေလွယ်ပစိုးကြီးနဲ့တက်ပုံကြီးနဲ့ကွန်းတမြုံမြုံထင်နေခဲ့တာဘယ်ဟုတ်မလဲဆရာသားဆိုတဲ့ဥစ္စာလေးအသားလည်းခလလက်မျက်လုံးမျက်ဖန်ကလည်းကောင်းကောင်းရုပ်ကလည်းလှချောလှလှလေးပဲအသက်လည်းသူရှိမှ30ကျော်လောက်ပေါ့ဝတ်ထားတော့လေယာရှိကအင်ကြီးစမကြကြတသက်ရရငါပြက်ညောင်သူခမခနိုင်ပါမလားတေသာတေသောရင်တော့တနာဆရာကောင်းတာပဲတာလူလေးအမေကတာတို့လို့မြို့ကဧည့်သည်တွေရောက်နေတယ်ဆိုလို့ဒီချက်ကလည်းအစာတော့ကချပါတယ်မလားဒါကြောင့်ตาเอเดตอมีกาคะยันฉินตีတွင်လက်ဆောင်လာပေးတာပါလက်ခံပါတလားตาဒီမဲ့ဆရာဆိုတဲ့တငယ်อ่ะအမေရဲ့လက်ခံပါတယ်ထားခဲ့ပါသူရဲ့မျက်ဝင်းတွေကဝင်းဝင်းတောက်လာတယ်လို့ပါပဲလားသူကတော့ရိုးရိုးပဲကြည့်နေတာသူရဲ့ကိုယ်ရောင်ကိုယ်ဝါကစူးချအောင်ကိုလင်းလာပါလားသူ့ကိုကြည့်လိုက်တာနဲ့ငါတော့ကပါတဲ့ပညာဆက်တွေငါခေါ်လာတဲ့အမဲကောင်တွေကြောက်ပြီးတော့ပြေးကုန်ကြပြီ။တော်လိုက်တဲ့ဆရာ၊ထလိုက်တဲ့ဆရာ၊သူကငါနောက်ကပါသမ ्या ကိုမြင်နေကြပါရောလား။သမထအာ၊ဝိပဿနာအာ၊သမာဓိအာတကယ်ကိုပေါရောက်အောင်မြင်နေတဲ့ဆရာပါလား။စိတ်တက်ကလည်းအကားယောက်ျားစိတ်တက်ပဲ။ဘယ်အရာကိုမှမတုံမဆုပ်မကြောက်ရွံ့တဲ့စိတ်နည်းနည်းမှတော့မတွေးမိပါလား။ငါတော့ဒီဆရာစီကိုပညာတွေလှူရတော့မလားမသိပါဘူး။တကယ်ပဲအလှခေါခတ်နိုင်ပါမလား။ဒါအမေပညာတွေကိုလှူလို့တယ်။ဒါလက်ခံပေးနိုင်မလား။လက်ခံပါတယ်အမေလက်ခံပါတယ်။ဒါဆိုရင်ဒါကိုအမေလှူတယ်နော်။ဒါနောက်ဆုံးပညာစွမ်းတာပဲသိတယ်မလား။ကျမရဲ့ပညာတွေထက်ထားတဲ့ခရမ်းချင်းတီကိုလှူတယ်။တပတ်နဲ့အုပ်ထားတဲ့ခရမ်းချင်းတီလင်္ကာလုံးကနေအပြုံလိုက်ကြီးဖြစ်သွားတယ်။ဒီဆရာပြုံပြုံလေးနဲ့သူ့တပည့်ကိုကမခင်သူများလှူတဲ့ပစ္စည်းတွေယူလိုက်လေဗျာဟိုလေးဆရာကျွန်တော်မယူရဲဘူးသူတစ်ဘက်ကကြောက်နေလိုက်တာများတုံးလို့အော်ကမခင်ရဲ့ယူပေးစမ်းပါဒီလောက်ကောင်းတဲ့ခရမ်းချင်းတီတွေဆိုပြီးကျမပြညာအကုန်ထက်ထားတဲ့ခရမ်းချင်းတီကိုတီးတန့်ရွေးယူပြီးကျမမျက်နှာကိုတတိချာချာချစ်ပြီးတော့အမေကြီးရဲ့ခရမ်းချင်းတီကအရန်ချို့တယ်လို့ပဲဆိုပြီးတော့တချွန်းချွန်းနဲ့စပြတာအမလေးလေးလေးကောင်းလိုက်တဲ့ပညာလုံလိုက်တဲ့ပညာကောင်းလိုက်တဲ့သီလသမာဓိကျမကြွေတဲ့ခရမ်းချင်းတီကိုတချို့ဆရာတွေလက်နဲ့မထိခင်တောင်သေးတယ်စားဖို့နည်းနည်းတသာကန်နိုင်တဲ့ပုဂ္ဂိုလ်တော့မရှိသေးဘူးအခုဒီဆရာလေးကြတော့ကောင်းလိုက်တာအမေရဲ့တဲ့နောက်တစ်လုံးလောက်စားလို့ရမလားတဲ့ဒါနဲ့ပဲကျမဝန်ခံတယ်တာရဲ့အမေပညာဒါကုန်ပါပဲဒီတော့ဆရာအမေရဲ့ဒီပညာတွေဟာနောက်ဘဝကိုတေချာပေါက်အပယ်ဆင်းရမယ့်ပညာတွေပဲအမေအသက်လည်းကြီးလာပြီမသုံးပါနဲ့တော့အမေရဲ့တဲ့ကျမလေးဝမ်းသာဝမ်းနဲ့မျက်ရည်တွေကျမိတယ်ဝမ်းနဲ့တာကကိုယ့်မြေရွယ်လေးရဲ့ပညာကိုမနိုင်လို့ဝမ်းသာတာကိုယ့်ပညာထက်သာပြီးမြင့်မြတ်တဲ့သူတော်ကောင်းဆရာထံမှာမိမိတို့မျိုးရိုးလိုက်ကိုထက်တာတဲ့ကိုကိုနိုင်တဲ့ဆရာစီမှာသူမတို့ရဲ့ပညာကိုလှူရမယ်ဆိုတဲ့ကိစ္စမိမိရဲ့လက်ထက်ကြမှာပြည့်စုံလို့ဒါနဲ့ပဲကျမတားရဲ့အမေပညာတွေတားထန့်ကိုလှူပါတယ်နောက်နောက်လည်းဘယ်တော့မှသုံးမချတော့ပါဘူးတားရွာစင်တစ်ချောက်သွားတဲ့ခါမှလည်းအမေလိုပညာလှူမဲ့သူတွေတန်းစီပြီးတော့စောင့်နေပါတယ်တားအကုန်လုံးကိုအလှခံပေးပါအောင်တော့တာတာဆရာကိုကြောပါတယ်တာဒုပါမီရဲ့တာဒုတာဒုဖြစ်လေရဘဝတိုင်းသူတော်ကောင်းတို့ပညာရက်များကိုသာတက်မြောက်ပြီးသူတစ်ပါးကိုကဲမဆောက်ချောက်နိုင်ပါစေမြတ်စွာဘုရားဟောကြားတော်မူသောတရားဓမ္မများကိုကျင့်ကြံပွားများအထောက်နိုင်ပါစေလို့ဆုတောင်းပါတယ်အမေတာမန်လူတိတဆကလေးကပြုလုပ်ခဲ့ပူသောဒါနသီလဘဝနာတို့ကိုလည်းအမေကိုမျှဝေပါတယ်တာဒုခေါ်ပါမေ
จะมาพยองหนังเก็บีที่พ่อมาติดใจมาเราจะมาหาตั้งแต่ยากงตัวเรื่องช่วงที่มาเตรียมพี่วันบันตาขันยูเก็บบาบีที่พี่ยัดด้วยจ้องยัดด้วยค่ะลุงเก็บเรื่องนี่ลิเซก้าช่วยตัวมาตะเกียกูพี่เขยต่อพี่ยัดจีพี่บีที่เดี๋ยวมาบาร์เรกูเข้ามาขอกูมาเขียะถอยเชิงก็อัตตาลิเซชนิดเดียวกันพี่บีอากูรอ อัตตาชิเซชนิดใดสามพิวตัวมาจูเบจันจันมามาเนกูที่มีมีดด้วยเนช่วยตัวมันในไทยในบ้านเจ้าเนทุสิงค์ก็พิสิงดูกูตุที่ยามีใดสกัดสมีใดช่วยตัวช่วยตาด้วยกูอาศัยอเมียเจ้าเจ้าเลี้ยงชีบาร์เรทุสิงค์ย่าเสียจีนนำไล่ขยะตัวเล่ทุกไอซากูติมีเกตต์ตัดจีไปมีอาสาดูการเล่ชีในบ้านเต้เร่ทุสิงค์ย่าเป็นยาลูกังเกเรเสียจีตีเล่กูร์ ยามาพี่เย่มีจิตคุมาจันจันมามาเน่ตาตาหน้าพิลล์งเงียบมีอากุศลละแล้วสาวนี้บาดีเร่นั่นเป็นเพียงจาร์เรมิสุมยาอาลงกูอัตุเจสุตมาเดชตั้งแต่ยากงตัวเร่ชงสุดเดชลันลียาโดติมาเบมิสงตัวเก็บปีบจิบาร์เร่ สำหรับเดือนสิงหาคมสำหรับตุลาคมและมิถุนายนสำหรับสัปดาห์อาทิตย์จะเป็นอุลุปยาเย็นเป็นนักสัตว์ลายบาร์เดชั่ง